နောက်ထပ်မေးခွန်းတစ်ခုကအနောက်နိုင်ငံသားတွေဟာဖျားအလောင်းနေဖြစ်နိုင်မှာလားရှင်ဖျားဗုဒ္ဓဘာသာမထွန်းကားတဲ့အနောက်နိုင်ငံတွေဟာဘာကြောင့်ကမ္ဘာအင်အားကြီးနိုင်ငံများဖြစ်နေပါလဲဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံတွေဟာလည်းလောကီရေးမှာထိတ်တန့်မဖြစ်တာကိုတွေ့ပါတယ်ဥမာအဖြစ်တပြည်တော်တို့ဗုဒ္ဓဘာသာအစစ်မှန်ထွန်းကားတယ်ဆိုရင်မြန်မာတို့ယူရီးယားတို့တရုတ်တွေကတို့ဒီလိုအကြမ်းမြင်တပြည်တော်တို့သုံးသပ်လို့ရပါတယ်ရှင်ဖျားအဲ့တော့ဗုဒ္ဓဘာသာအစစ်မှန်ကိုးကွယ်နိုင်ငံတိုးတက်ရေးအတွက်အခက်အခဲများတားဆီးများဖြစ်နေပါလားရှင်ဖျားအရှင်ပြရှင်းပြပြတော်မူပါဘုရားဘာသာကိုကိုးကွယ်ရင်နိုင်ငံတိုးတက်ရေးအခက်ခဲတားဆီးဖြစ်တယ်လို့ခနေ့လူငယ်အထူးတော်တော်များများကတွေးတော်မိနေတာတွေရှိပါတယ်ရှိတယ်ဘုန်းကြီးကိုရီးယားသွားတော့ကလည်းပဲကိုရီးယားလူငယ်တွေဟာအဲ့ဒီလိုအတွေးခေါ်မျိုးတွေရှိတယ်နော်ဒါကတော့မမှန်ကန်ပါဘူးဘာသာတရားကြောင့်မဟုတ်ပါဘူးအနောက်နိုင်ငံသားတွေဟာဖျားလောင်းဖြစ်နိုင်ပါသလားဆိုတဲ့နေရာမှာတော့သူတို့ရဲ့လူဆိုရပဲလူပဲဖြစ်ဖြစ်သူတို့ရဲ့အချင်းစရိုက်တွေဟိုတဘာဝကောင်းတဲ့လူတွေရှိပါတယ်နောက်တိုင်းမှာလည်းအလွန်ကောင်းတဲ့လူတွေရှိတယ်မှန်ပါဗျာကိုချင်းတရားကောင်းမွန်တဲ့ပုဂ္ဂိုလ်တွေရှိတယ်တော့ဖြစ်နိုင်ခွင့်ရှိပါတယ်ဘုရားဘာသာမထွန်းကားတဲ့အနောက်နိုင်ငံတွေကဘာကြောင့်ကမ္ဘာအင်အားကြီးနိုင်ငံဖြစ်တယ်လဲလို့မေးစူးစမ်းလို့ပါစူးစမ်းလို့ပါသူတို့က fighting for survive ပဲနိမှန်ပါဗျာမြေရန်စူးစမ်းတာကြောက်ပါလိမ့်မယ်အမေရိကန်သမိုင်းကိုကြည့်ရင်အရင်တော့အမေရိကန်နိုင်ငံကြီးကဆင်းရဲတဲ့နိုင်ငံကြီးပဲတမပါဗျာသူတို့အလွန်စူးစမ်းရတယ်တမပါဗျာအလွန်စူးစမ်းသည့်အတွက်ကြောင့်ဒီအဆင့်ရောက်လာတာနှစ်ပေါင်း200လောက်စူးစမ်းမှသူတို့ဒီအဆင့်ရောက်တမပါဗျာတမတော့သူ့အတူဖြစ်လာတာမဟုတ်တမပါဗျာတမဗမာပြည်ကဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံကြီးကမစူးစမ်းကြတာမစူးစမ်းဘူးဆိုတာခုနအခြေအနေရတစ်ခုကြည့်မယ်ဆိုရင်အလွယ်တကူစားတော့နိုင်တဲ့ဟာတစ်ခုပါတယ်ပေါ့နော်ဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံတွေဟာလောကီရေးမှာထိတ်တန့်မဖြစ်တာတွေ့ရပါတယ်ဆိုတာဒါခဏိခေအမြင်ကိုပြောတာပြောမယ်ဆိုရင်ဂျပန်တို့လည်းတကယ်ပြောမယ်ဆိုရင်မဟာယာနဗုဒ္ဓဘာသာပဲတမပါဗျာဂျပန်ပြည်နဲ့ဗုဒ္ဓဘာသာနိုင်ငံတမပါဗျာဒီဗမာပြည်ကဗုဒ္ဓဘာသာနဲ့ဂျပန်ပြည်ရဲ့ဗုဒ္ဓဘာသာယဉ်ဟာဒီဗုဒ္ဓကိုကိုးကွယ်တယ်ဂျပန်ပြည်မှာဥရှိကုဖရာတို့ဖရာတွေကမာကုရတို့ရှိတယ်လေတမပါဗျာဒီဖရာပဲကိုးကွယ်တာပဲမှန်တမပါဗျာတမတေယုတ်ပြည်နဲ့ကိုးကွယ်တာပဲတမပါဗျာအဲ့တော့စီးပွားဖြစ်ခြင်းမဖြစ်ခြင်းလောကမှာထိတ်ထွန်းကားခြင်းမထွန်းကားခြင်းဟာစူးစမ်းမှုနဲ့ပဲဆိုင်တယ်ဘာသာတရားနဲ့မဆိုင်မှန်ပါဗျာမှန်ပါဗျာနော်ဘာသာတရားနဲ့မဆိုင်မြတ်စွာဘုရားရဲ့အဆုံးအမကိုဒီဘုရားဘာသာတွေကဒီထေရဝါဒအခုခုနပြောတဲ့အထက်မှာဗမာတို့သီရိလင်္ကာတို့ကထေရဝါဒဘုရားဘာသာနိုင်ငံထိုင်းနိုင်ငံလည်းပဲထေရဝါဒဘုရားဘာသာကမ္ဘောဒီးယားတို့လာအိုတို့လည်းထေရဝါဒဘုရားဘာသာနိုင်ငံတမပါဗျာဒီထဲမှာချမ်းသာကြွယ်ဝဆုံးဆိုရင်တော့ထိုင်းနိုင်ငံချမ်းသာကြွယ်ဝတယ်လို့ပြောမှန်ပါဗျာမှန်ပါဗျာဘုရားဘာသာနိုင်ငံသီရိလင်္ကာနိုင်ငံကလည်းဘုရားဘာသာနိုင်ငံဘာကြောင့်မချမ်းသာတော့ဆိုသီရိလင်္ကာနိုင်ငံမှာစစ်ဖြစ်ပြီးတော့နေတာအဓိကသူတို့ဟိုချမ်းသာကြွယ်ဝဖို့အတွက်တော်တော်ခက်ခဲသွားတယ်အနေထားမျိုးရောက်တယ်နော်အနောက်ရှက်တွေဖြစ်တယ်ပေါ့တမပါဗျာအဲ့လိုမဟုတ်ဘူးဆိုရင်သူတို့လည်းချမ်းသာတဲ့နိုင်ငံဖြစ်လာနိုင်ပါတယ်တမပါဗျာအဲ့တော့ဗမာပြည်ရောမေးမယ်ဆိုရင်လေဗမာပြည်လည်းအချိန်ကြီးကဟိုမမမကန်နေရဖြစ်များလာတယ်ပေါ့တစ်ချိန်လုံးကအရှိတောင်အရှာမှာဗမာပြည်ကတိုးတက်ဆုံးဆိုတော့တစ်ချိန်ရှိခဲ့တယ်လေတမပါဗျာရှိခဲ့ပါတယ်ရှိခဲ့တယ်အဲ့တော့ဘုရားဘာသာဖြစ်ခြင်းမဖြစ်ခြင်းကြောင့်ဒီဟာနဲ့မဆိုင်ဘူးတမပါဗျာမဆိုင်ဘူးသူကအချိန်ကြီးရဟိုမြန်မာပြည်ဆိုလို့ရှိရင်မဟာပြည်ဝကြရတယ်လို့ဆိုတယ်မှန်ပါဗျာမှန်ပါမဟာပြည်ဝကြရတဲ့နေရာလို့ဆိုတဲ့အချိန်မှာလှုပ်တက်ကင်တက်ဒီဖို့လိုအပ်တယ်ပေါ့မှန်ပါဗျာစီးပွားဥစ္စာကိုဥတီပြီးတော့ရှာဖို့ဖွေဖို့လှုပ်တက်ကင်တက်ဖို့ဒါတွေလုံးနိုင်မယ်ဆိုရင်မြန်မာပြည်ဟိုမကြင်ချမ်းသာကြွယ်ဝလာနိုင်တဲ့အနေအထားရှိတယ်တမပါဗျာနော်မြားကြီးချမ်းသာကြွယ်ဝလာနိုင်တဲ့နေရာရှိတယ်တမပါဗျာနော်အလုံးကလည်းပဲအဲ့လိုပဲမြင်ညာတယ်တမပါဗျာတစ်ချိန်လုံးကလည်းဗမာပြည်ကဥပမာကိုရီးယားတွေဆစ်ဖြစ်နေတော့ဆိုဗမာပြည်ကထောက်ပံ့တယ်အင်ဒိုနီးရှားလွတ်လပ်ရေးမရခင်တော့လည်းဗမာပြည်ကထောက်ပံ့တမပါဗျာတော်တော်များများကဗမာပြည်ကထောက်ပံ့ခဲ့တယ်တမပါဗျာဒီတစ်ချိန်လုံးကဗမာပြည်ဟာရွှေခေတ်ဆိုတာကျုံခဲ့တယ်လေတမပါဗျာမှန်ပါဗျာအဲ့တော့ဒါဘုရားဘာသာကြောင့်မဟုတ်ဘူးလို့အခုလက်တွေ့ကြည့်တာလေးတွေမဲ့ဒီဟာဘာသာရေးနဲ့ချောင်းမို့လို့ဖြစ်တယ်ဆိုတာဒါမဟုတ်ဘူးတင်ပါဗျာမှန်ပါဗျာဖြစ်တာတခြားအကြောင်းတွေချုပ်ရင်းချက်တွေအများကြီးရှိတယ်ပေါ့နော်တင်ပါဗျာတင်ပါ